တရားတော်နာကျွေးရလာကြသောယောဂီသူတော်စင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်သစွာဆိုင်ပြီးတော့အာယုံတော်စိတ်မသွာစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ဒီနေ့သာသနာတော်နေ့2550ပြည့်နှစ်ဘောဇာတိုက်လေး1368ခုတဘူရဲလဇန်9ရက်2008ခုနေ့သလပိုင်း24ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့မြို့သိလေးမျက်နာမြတ်စွာဘုရားဝေထွေဝေအရှိပဲအလုရာဇီဥဒီဝေအလုမတော်စုစုဝေတို့ဤဓမ္မဘုဇနိယနေရာဌာန၌မန္တလေးမြို့လေးမျက်လေးရအတွင်းသရေသုံးနေထိုင်တော်မူကြကုန်သောတရားမှုရှိသောသံဃာတော်ရှင်သူမြတ်အပေါင်းတို့အားဥထိတ်ပန်စင်ရဲ့ယုံကြည်ယုဖလူကြီးပင်များအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးပြုတော်ဆောင်ဖွဲ့မှကြီးမှုခြင်းမှပြုလုပ်အပ်သောဘုဂုတ်ဝိပဿနာစေညတာသူအလုပ်ပိတရားဝင်ပြသမညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥကြည်ဝင်းဒေါ်စုစုဝင်းကာအာကာဝင်းပြည်စုံဝင်းသမိစုမွန်ဝင်းပဲစုဝင်းမြေချုံမြေချင်းနဲ့တရင်ချင်းကုံယူဆောင်ရောင်းဝယ်ရင်းမိသားစုမန္တလေးမှာလူ random ပြုလို့အပ်သောဓမ္မပုဇရိယကာလအခါသမယ၌တရားတော်နာကြောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤရမခြင်းပြည့်စုံစွာနှင့်ဘုရားတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်လာနိုင်ရပါစေ။နားလည်အတိုင်းလည်းသိကြပါစေ။ဒီလေအတိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခြင်းသံဃာဒုက္ခလက်ဆသိနိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါလေလို့ရှင်းဥစွာမေတ္တာဘုရားပြေလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုဏ်င်ကျေးဇူးရှင်များဖြစ်ကြသောတရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်တော်အပြင်၎င်းဥဒိမြတ်ပေါ့သူယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်တော်အနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အလုံးစုံသူတော်ကောင်းပေါင်းလို့လေမိမိကိုရရှိထားကြတယ်လူဘဝကလေးကိုတန်ဖိုးရှိအောင်အသုံးကျပါလို့ရှင်းဥစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်တန်ဖိုးရှိအောင်လုပ်ဆောင်ကြဖို့ဆိုတော့မတည်ရင်းလို့နေရတဲ့တစ်ခဏလေးမှာအကုသို့နဲ့အချိန်ကုန်ရမလားကုသို့များများလုပ်ပြီးအချိန်ကုန်ရလာသိအရေးကြီးပါအခုကိုယ်သက်တဲ့ဘုဘောဆက်ကနေတမဆက်ကနေလက်ဆက်ရလက်ဆက်ရ၄၀၄၀၈၀၈၀သည်ကိုယ်သက်တဲ့ကိုအချိန်လေးကိုယ်သက်အရေးကြီးပါအခုကိုယ်သက်တဲ့ဘဝအတွင်းမှာကုသိုလ်နဲ့အချိန်ကုန်ခဲ့တာများလားအကုသိုလ်နဲ့အချိန်ကုန်ခဲ့တာများလားဩော်ဒါဖြင့်ဒီဘဝအသုံးမချရကုန်ခဲ့ကြပြီ။အဲ့တော့သူရှိကနေခဲ့တဲ့ဘဝအတွင်းမှာ
ကုသိုလ်နဲ့အချိန်ကုန်ခဲ့တာများလားအကုသိုလ်နဲ့အချိန်ကုန်ခဲ့တာများလားဩော်ဒါပြင်ဒီဘဝအသုံးမချရသေးဘူးဘာဖြစ်လဲအဲ့တော့တန်ဖိုးရှိအောင်အသုံးမချရသေးဘူးငါတို့ကအာဟုသူတွေပဲအဖတ်တင်နေတယ်ဆိုတော့ဒီဘဝဟာဒီတိုင်းသာသိရရင်မြတ်မလားရှုံးတယ်အဲ့ဒီလူသိကျွနာအောင်ဒီကရှိမိမိတို့စိတ်ကောင်းသောစိတ်ကောင်းသောအခြင်းကောင်းသောနှလုံးသွင်းအမြဲဖြစ်နေအောင်ကျူးစားရတယ်ကောင်းသောစိတ်ကောင်းသောအခြင်းကောင်းသောနှလုံးသွင်းအမြဲဖြစ်ရဘယ်လိုဖြစ်ရလဲကောင်းသောစိတ်ကောင်းသောအခြင်းကောင်းသောနှလုံးသွင်းသတ္တနာလေးငါဒီနေ့မနေ့မြတ်ဝတ္တပြီဒီဉာဏ်ဝတ္တလည်းပြီးရောဉာဏ်ပြောကြပြောတော့ချက်လို့လို့ပြောလားတရားနဲ့အောင်မှာတရားဆိုင်ပြီတရားအထုတ်ပြီအထုတ်ပြီတော့နေကြလို့နေလိုက်ဟုတ်ပါဘူးခင်ဗျာအဲ့လိုနေလို့ဖြစ်မလားဖြစ်ပါဘူးခင်ဗျာတို့အချိန်ဖြုံးရတာများတယ်ဖြစ်ပါဘူးခင်ဗျာအလုံးသိပေါ့သိဝရောက်နေပြီတော့ဟမ်သိကဝိရိယသိကနေနေချိန်မရလို့သိတယ်ဟုတ်လားဖြစ်ပါဘူးသားတော်ရဟုတ်တာလေငါဘုရားရဲ့သားတော်ပဲငါဘုရားရှင်အတူမရှိကိုတော်ကြီးရဲ့သားဆိုပြီးတော့မန္တဝန်းဝင်တဲ့နေသလားအဆုံးမကိုလိုက်လာနေတယ်ဆုံးမလိုက်လာတဲ့နေရာမှာလဲဝတ်ချီတန်းကြီးလားတကယ့်ကိုပြီးပြီးပြင်းပြင်းလိုက်လာတယ်ဆုံးမတော့အခုဆုံးမခုလို့ဆရာတော်အဲ့တော့ရဟန္တာတို့ချွတ်သွားတဲ့တရားမြတ်ကဘယ်ပုဂ္ဂိုလ်ကြီးဘယ်ပုဂ္ဂိုလ်ကြီးတွေချွတ်သွားတယ်လားပြောတာသူတို့လုပ်တဲ့အလုပ်ကြီးဟုတ်အခုဆုံးမရခုချက်ချင်းရှင်းလားရှင်းပါပြီဗျာအဲ့တော့ဦးဇင်းတို့ဒီပုံစံဖြစ်အောင်မလုပ်ကြဘူးဒုက္ခမလေးရအာနာပါနာကမ္မထံကိုပွားများပြီးတော့အကျိုးစီးပွားပြည့်ပြည့်စုံအောင်ဉာဏ်ဉာဏ်နဲ့အကျိုးစီးပွားတွေရအောင်ဘယ်လိုများပွားများရမလဲဆိုတော့ဘုရားကသစင်ချင်းပြောလာလိုက်ကြဘာလို့ခိုင်းတာနောက်ဆုံးပဲကလေးမှာစိတ်သာရဟုတ်လားမေတ္တာပွားနေกว่าဆန္ဒပါဗျာဘာလို့လဲဆန္ဒပါဗျာဒီလိုလိုချိန်အားနေပေါ့အရေးကြီးတဲ့လုပ်ငန်းဆောင်တာမရှိပဲနဲ့အားလိုက်ပြီးဆိုတာနဲ့မေတ္တာပို့ပြီးအောင်ဝါဒီကျင့်တာဆန္ဒပါဗျာဒီနေ့ဝိပဿနာဉာဏ်နဲ့ငါတို့ကျုပ်တို့မနေနိုင်တာဖြစ်ကြတယ်။မှန်ပါပါဗျာ။ဒီတော့ရတော့အချိန်ကိုအများဆုံးပါ။မှန်ပါပါဗျာ။ရှင်းသားရအောင်လားတဲ့။မင်းမေတ္တာပွားနေရင်ဗျာပါဒကင်းလိမ့်မယ်။မှန်ပါပါဗျာ။ဘုရားကဘုရားကမေတ္တာပွားနေရင်မေတ္တာဆိုတာဘာလို့လဲ။မေတ္တာရဲ့အဓိပ္ပာယ်ပါအောင်မလေးဘုရားပါတယ်နော်မေတ္တာရှိတာကုရမတိဘောဆန္ဒရေးကိုအလိုရှိတာမှာပေါ့မေတ္တာရှင်းလားမေတ္တာရှိတယ်ဆိုရင်ကိုယ်ဆန္ဒဘုရားပေးရမှာလားသူရဆန္ဒဘုရားပေးရမှာလားကိုယ်လိုကိုယ်ချက်ရှည်ရမ်းတရားမှာလားသူတို့ကအလိုချက်ကိုရှည်ရမ်းတရားမှာလားအဲဒီမှာတော့မိငါမေတ္တာရှိတယ်ဆိုရင်ကိုယ်လိုကိုယ်ချက်ဘယ်လောက်လိုက်တဲ့အရင်ကြည့်ပေါ့မှန်ပါပါဗျာရှင်းလားမှန်ပါပါဗျာတိုင်းကလေးမေတ္တာမေတ္တာဆိုတာသူတို့ကကြီးပွားချမ်းသာတာကိုအလိုရှိတယ်ဆိုတော့မေတ္တာပို့နေတဲ့ပုဂ္ဂိုလ်မှာဘယ်ဘာသာကျင်းလိမ့်မယ်ဒေါသပြန်ပါလားဒေါသဆိုတာအလိုမချတူရမန်ကိုတူရမန်ဆန္ဒကိုဦးစားပေးပြီးတော့ချမ်းသာပါစေချမ်းသာပါစေတူရမန်ကြီးပွားကြောင်းစိတ်ညွတ်နေတဲ့ပုဂ္ဂိုလ်ဟာအလိုမချတဲ့စိတ်လားဟုတ်လားကိုယ်ဆန္ဒကိုရှင်းရမ်းတည်အောင်မလားအခုတော့အလိုမချဘူးဆိုတာဘယ်သူဆန္ဒရှင်းရမ်းတည်လို့ရှင်းလိုက်
သူမကြီးပဲလေကိုယ်စိတ်နဲ့ပုဂ္ဂိုလ်နဲ့နေရတယ်သူများစိတ်နဲ့ပုဂ္ဂိုလ်နေရတာမရချမ်းတာဒီလိုနဲ့မထားသေးဘူးသူများလို့သူများအကျိုက်တော့နည်းနည်းမှမလိုက်နိုင်ဘူးရှင်းပါရှင်းပါဘုရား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 နာဘောဒီပဲသူများဘောတဲ့ကိုတော့ဘယ်သူသိသိသင်္ကြန်ကလို့သင်္ကြန်ကလို့လူကြီးရတဲ့အကုန်လုံးကလေးကြီးဟမ်ရှင်းလားဘုရားကအောင်ကျိုးနဲ့လူကြီးတွေတရားပဲမဲလို့တရားပဲသင်္ကြန်ကလို့ဒါမှဒါသာချင်းမို့လို့ရပါဘောရှင်းလားလူကြီးတွေတို့လားကလေးတွေတို့လားဆယ်တို့လားသူတို့ဆိုလားဘုရားတို့ရေမလို့ကိုရတယ်ရှင်းလားအကျဘုရားခန္ဓာကြီးစဉ်းစားကြည့်ဒုက္ခမှာလူမျိုးကြီးကွာဒါကဖောက်ထားတဲ့လမ်းကွာနှိရှိစေရှိပေါက်ဘုံမပေါက်သေးဘူးဆိုတော့ဒီကုံကြီးစ်လူမျိုးတွေနဲ့ဘယ်တော့တွေ့ရမလဲနော်ဘုရားရှိရတဲ့အပြင်းလူမပြောင်းတဲ့ဒေသကြီးစိတ်ကလေးပြောင်းတယ်ရှင်းလားလူပြောင်းရမလို့မူလေးပြောင်းပြီရှင်းလားတို့ကဘယ်သူတွေအုပ်ချုပ်နေလို့မကျေတတ်တာမရှိဘူးဘယ်သူတွေလုပ်နေလို့မကျေတတ်တာမရှိဘူးအားလုံးကျေတတ်တယ်ဒါပေမဲ့နိုင်ငံကြီးသားစိတ်ကိုကိုကိုတံပိုးထားတဲ့စိတ်ကလေးတွေအားလုံးမွေးတယ်မွေးတယ်ဒီတရားကလေးတွေကနေစပြီးကိုကိုရင်ကစမိမိလုံနိုင်တဲ့စွမ်းအားအများကိုပေးဆက်နိုင်တဲ့စွမ်းအားကိုတန်ဖိုးချတတ်အောင်သင်လဲသင်ပြီးပါလိမ့်လဲဝင်ချင်းရှင်းလားဘာလို့ဒီတော့ငါဆောက်တယ်ဒီနေရာမှာအဲ့လိုတစ်ချက်ပဲ130ရှိကြည့်လားရှင်းလားကွန်ပျူတာအောင်ကြည့်တော့မိဘတကာကြီးနဲ့ပြောပြလို့ဘုရားရဲ့ဘယ်နာသွားလဲလို့ပါဘုရားမန္တလေးပြောလားဣဒံမန္တလေးကွာဟုတ်ဒီဘက်လာတာမြင်းစီလာတာမှာသာဘောတိုင်းညာဘောဟုတ်လားမနဲ့ကဇတူးလေးပါလေယူခဲ့တာကွာမသိလားအဲ့ဒါပဲကွာအဲ့ဒါလူတွေစိတ်ကအောက်တန်းကြတယ်လို့တို့ဘုရားဘာသာနိုင်ငံကြီးရှစ်ဆက်ပေါင်းတော့ဘယ်နိုင်ငံတကာမှာရှင်ကြည့်ရင်တို့ကဗုဒ္ဓဘာသာကိုအတိအကျရယူထားတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့ဆိုစိမောဥစ္စာအောက်ကန်းကြရင်ကြားမဖြစ်စိတ်ကြတော့ဖြစ်တယ်မဖြစ်တယ်ကျိုးစားကြမလားတောင်းမှန်ပါလေသတိရောလူကြီးရောအားလုံးပြည့်ကြပါရှင်းလားဘာလို့တရားသူတို့ကကြည်ပွားတာမြေလိုတဲ့ဆန္ဒကြီးပွားအောင်ရွတ်ဆောင်လိုတဲ့ဆန္ဒရှင်းလားအဲ့လိုမေတ္တာစိတ်နဲ့နေတဲ့ပုဂ္ဂိုလ်ဟာတဲ့ကိုယ့်ကိုမကြည့်တဲ့အတွက်ဘာပါလားကြီးပါလေရှင်းလားရှင်းပါရဲ့သူကတော့ကိုယ်နဲ့ကိုယ်တော့သူများကိုပူရတာကိုယ့်ကိုပူရတာအဲငိုပါသမားလေးငိုပါသမားလေးဟမ်ပြင်လို့ပြင်လေပြင်ကြတော့မလားပြင်ပါဗျာစိတ်ထဲမှာကိုယ့်ပြစ်ကိုသိလားပြင်ပါဗျာကိုယ်တည်းပြောနေတာသူများပြစ်လေကြည့်ဖို့ပြောနေတာကိုယ့်ပြစ်ကိုပြင်လို့ဘသူကစပြီးကောင်းအောင်ကြိုးစားပြင်ရတော့ပြင်ပါဗျာအဲ့ဒါနဲ့တင်းရအောင်လားမေတ္တာပွားများနေပါကွာမေပြာပါကကျင်းနေမှန်ပါပါပါမကျေလေမေတ္တာကိုမိတ်ကောင်းကောင်းကြည်ကြည်လေးနဲ့ပွားများနိုင်ပြီဆိုရင်ကရုဏာပွားများဟုတ်ပါဘာပွားများကရုဏာပွားများဟုတ်ပါဘူးဒီက
လုံးလားဆိုတော့မလုံးလားဘယ်လောက်တော့သဘောပေါက်တနာတဲ့ဆိုတာမိမိတဲ့နေကြသူ non ပါသူဆင်းရဲချုပ်တဲ့သူဒုက္ခရောက်နေသူအပေါ်မှာအဲတနာတာဆင်းရဲတွင်ကလွတ်စေခြင်းလားဘယ်လုံးလားချမ်းသာစေခြင်းလားမေတ္တာဆင်းရဲတွင်ကလွတ်စေခြင်းလားရှင်းလားမေတ္တာဆိုတာလည်းဒုက္ခမှာသံမို့ကရုဏာတို့ပါဒံကိုမွေးစားတာပါဠိရတဲ့မွေးစားတာတဲ့ရဲ့ပြောစရာဘာသာပြန်စရာမရှိဘူးအဲ့တော့အခုအသေးပဲကိုခေါ်ကြည့်တော့မေတ္တာဆိုတာကသူတော်ဘာကြီးပွားချမ်းသာကြီးကိုအလိုရှိတယ်ကရုဏာဆိုတာကစီရင်တွင်ကလွတ်ပြန်တယ်ကိုဘယ်လိုတရားဝတ်တယ်မှာမေတ္တာစဖို့တော့ကပြောခဲ့တယ်ဆူနာမီရေးချင်းကြီးတဲ့ဟမ်သတ္တဝါတွေအများကြီးသိကြတယ်မသိဘူးလားပြီးခဲ့တဲ့2006စစ်တမ်းပြန်ကြည့်လိုက်သမာစစ်တမ်းပြန်ကြည့်လိုက်သမာဘောကလူအသိဆုံးနဲ့ကဲ့ယောဂါကြီးတွေအန္တရာယ်ကြီးတွေနဲ့မုံတန်းကြီးတွေဆိုရင်မုံတန်းဟာလုံးနေတဲ့နိတ္တရာကရာဇီဝုဒ္ဓမှတ်တမ်းနဲ့ပြန်စစ်ကြည့်တာကိုတော့များများကဘာမှမဖြစ်ဘူးတက်ဆိုင်တက်ဆိုင်အဲ့တော့ငါတို့ကုနိုင်တာကျေနိုင်တာကငါတို့ကသွားပြီးတော့ဟေ့ရော့ဒေါ်လာ36မပေးနိုင်ဘူးပေးနိုင်လားပေးနိုင်ပါဘူးငါတို့ဆေးဖို့ကိုဆေးပြီးပေးနိုင်ပါဘူးပေးနိုင်တော့ဘာလို့ပေးနိုင်ပါဘူးရုဏသံစိတ်ထဲမှာဟိုးအပ်ဖို့ရုဏသံအေးရရုပါသိဘုံတိုင်းပေးကရုပါသိနာမည်ပေးကအဲ့ဒီဆန္ဒနဲ့ငါတို့ပြုထားတဲ့ကုသိုလ်ပုံမှန်ကုသိုလ်ရှိမှလည်းပြည့်ဖြစ်တာဘုရားမှာကံနေနေတဲ့သူတွေသူများချမ်းသာပါစေလို့လို့ပြစ်မလားရှင်းလားရှင်းပါဦးဗျာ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 ရှင်းပါဦးဗျာဒါပေမဲ့မေတ္တာပါဝနာပွားမယ်မပွားလဲမေတ္တာပွားမှယာဂရဏငြိမ့်ပဲကရုဏာပွားများမှဝိဟိတငြိမ်းပန်းလိုက်တဲ့ချင်းကျင်းလို့ပဲတဲ့မင်းတို့သူများကိုညင်မှန်းလို့စိတ်နိုင်လုံးပဲချက်ပြုလို့စိတ်တို့တို့မိတ်ကုန်လို့လည်းစိတ်ဝိသေသာဝိသေသောဟုတ်ပြီနော်အဲ့ဒီစိတ်ကဘာပေါ်နေမှညင်မှာကရုဏာကရုဏာဘာပေါ်နေပါလဲသူကဆင်းရဲတာကိုအလိုမရှိဘူးဆင်းရဲနေတဲ့ပုဂ္ဂိုလ်ရုပ်သိခြင်းနဲ့ဆန္ဒဆိုတော့ဘုသူ့ကောင်ကခင်ဗျားတို့နှိတ်ကုန်ချင်လေရှင်းလားနိုင်ပြီဆိုပြီးတော့မှမှန်တဲ့လူပဲဆိုပြီးတော့အနိုင်ပိုင်ပြီးတော့လည်းမပြောနဲ့မဆိုနဲ့မနှိမ့်ချရှင်းရလားရှင်းပါရဲ့ဟာလေဆိုတာသူ့မှာလည်းချွတ်ချင်းချက်ရှိလို့အားနည်းချက်ရှိလို့ပါပြီစိတ်ကခေါ်ဟာမပြည့်စုံလို့မှားတာရှိသတိပညာမပြည့်စုံလို့မှားတယ်ဒါကြောင့်အသိခောက်ခဲသူသိတော့သိတယ်သိရတယ်ဘာလို့မားနေတော့ဆိုတော့စိတ်ကခေါ်အောင်ပြင်နိုင်လေနားလည်းပြေးလိုက်ပါခုခင်ဗျားတို့လောဘကောင်းသလားမကောင်းဘူးလားအခုခင်ဗျားတို့မကောင်းမှသိရတဲ့လောဘကိုအောင်ထုတ်ပြီးမလားအခုတော့မပြေတော့ဘူးကိုတော့အမားကျလားပြေးပါဘူးဗျာကရုဏာထားပါပြေးပါဘူးဗျာဘွားတယ်မွားတယ်ဘွားတယ်ပါဗျာနေပါရောပြောဖို့မဟုတ်ဟုတ်ပါဘူးခင်ဗျာစဉ်းစားပါစဉ်းစားပါတချို့ကတရားကိုကြက်ကြက်နတ်နတ်တရားရှင်ရဲ့အလိုတော်ကြောင့်မသိဘဲနဲ့အာဘောဘောဘာလို့ဆရာမလို့ကွာဟမ်ခင်ဗျာရှင်ရဲ့အဆုံးအမတွေမှာတရားကကျင့်ပါလို့ပြောတဲ့ခြင်းမှာပြေတရားပါရှိတယ်ဟုတ်ပါဘူးသီလဟုတ်ပါဘူးသိက္ခာဟုတ်ပါဘူးသီလပြေလို့ရပါဘုရားသီလကလုံအောင်သိနိုင်အားလုံးစိတ်ချမ်းသာစေရပါဘုရားဟင်သီလတွေမှာသီလမှမခိုးတတ်ရင်ဘာဖြစ်စီးမှသောတာကျဘူးဘုရားသီလမှလည်းစိတ်ချမ်းသာဘုရားသီလထွက်လာတရားနာထွက်လာတဲ့စိတ်ချမ်းသာကြပါခုတော့တော်ကြီးခါကြည့်လားမှန်ပါဘုရားရှင်းလားဘုရားဟောခါရရဲ့ဘုရားကျင်းလည်းတော့ဘုရားဟောခွေလို့လည်းတက်ပေါ်လေးတက်ပေါ်ကြီးလေးချိန်ချမ်းချိန်မှန်ချမ်းမိမ့်မယ်ချာကြည့်ရသေးတယ်အဲ့ဒီဟာလေးတော့ဒီတရားတွေ့ကြရသေးတယ်
ပြမလာအများတယ်ဆိုတာရှင်းလားအမေလို့ဆိုတော့လည်းဉာဏ်ဉာဏ်ကျတာပတ်စာလေးကိုဘယ်နှချမှမသိဘူးအကြောင်းကမှမရှိဘူးသီလမရှိဘူးရှင်းလားဒါပေမဲ့သီလကိုငင်းငင်းလေးခရိုင်ခါရင်ကလေးတွေကိုထိတာအောင်လည်းသိပေးမယ်ကိုကိုယ်တိုင်ကလည်းသီလပြီးတော့သမာဓိပါဗျာအိမတို့မေတ္တာကရုဏာမုရိယာဥပိ္ပာအတုပါသမထအဲ့ဒီအားလုံးကသမာဓိဆိုတာကိုယ်စိတ်ကလေးကိုရှင်းနေမှကြည်နေမှအေးနေမှသမာဓိရှင်းမှာစိတ်ထဲခွန်အားရှိတဲ့လူမှဖြောင်းမှလည်းစိတ်ထဲခွန်အားမရှိကရုဏာဆိုတာအမားတွဲတဲ့လူတိုင်းလည်းကိုယ်ကအနိုင်မပိုင်းနဲ့ဟုတ်ကရုဏာသာလားဒူရီအမှမကင်းရဘူးငါကိုယ်တိုင်လည်းအမှမကင်းပါဘူးအဲ့တော့သူတို့အမှကင်းနိုင်တဲ့ဘဝရောက်ကြပါစေဟင်သူတို့စိတ်ကိုသူတို့နိုင်အောင်ထိနိုင်ကြပါစေအသိပညာတိုးပွားကြပါစေဥစ္စာတဏ္ဍပြည့်စုံကြပါစေရှင်းလားရှင်းပါတယ်ဘုရားကဘိမျိုးစုံကြုံနေရတဲ့ပုဂ္ဂိုလ်တွေရှိဘူးလားရှင်းပါတယ်နိုင်တော့ပူကြသမ်းပါနိုင်တော့ပူကြသမ်းပါအဲ့ဒါလူဘဝရဲ့အလားလူဘဝရဲ့အနစ်တာကသူများဒုက္ခရောက်တာကိုကူညီရတာပတ်ဖို့ရတာကျွေးဖို့ရတာအဲ့ဒါအရသာရှိတော့သူများကလူစားတယ်ဆိုတာတိရစ္ဆာန်နဲ့ဒီတိုင်းလုပ်နေတာရှင်းလားတိရစ္ဆာန်ဆိုတာကြီးနိုင်ဉာဏ်ရပါဘုရားတိရစ္ဆာန်လုပ်ရမလားလူပြောင်းနေကြဟုတ်ပါဘူးလူပြောလို့ရလားလူဘဝလိုက်ချင်းခဲရင်းနေတာလူဘဝရောခဲရင်းနေဆိုတာဟောလို့လူကောင်းကြီးဖြစ်လာလို့ခဲရင်းနေဆိုတာဘာပြီးသားလို့လူရောပါဘာမလူရည်ရဲ့တော့တော့ကိုအဲ့ဒါအားလုံးလူရည်လားဆိုတော့ဟုတ်ပါဘူးခုံးနှစ်ဖက်ကြားတောင်းတော့တိုင်းလူမဖြစ်သေးဘူးမေတ္တာရှိရမယ်ရှိရမယ်ဟုတ်ပါဘူးရှင်းလိုက်မေတ္တာလည်းပွားများပါမေတ္တာလည်းပွားများပါကရုဏာလည်းပွားများပါလောကချစ်သားရုံလားမေမေတ္တာကရုဏာပွားပြီးပြည့်စုံပြီလို့မထင်ရဘူးလေမုဒိတာပွားလည်းဟုတ်ပါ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 
ပါလို့လို့ရှင်းလားအဲ့ဘာကြောင့်ညီငွေနေလဲပြလိုက်ဘုရားကမရှိလို့ကိုချက်သာရှင်းလားဘုရားတို့ဝကြအဲ့ဒါအရင်လုပ်ကြအောင်ကိုကျောင်းယောဂီတွေကိုပြိုင်နေကြတာမင်းသူတက်ကနိုင်နိုင်နဲ့သူကရင်ရောက်တာနားရင်ရောက်တာသူတက်ကပိုသိတယ်
အောင်ပွားနိုင်လားမရပါဘူးခင်ဗျာသိတဲ့ပုံလေးဟမ်ဘုရားမရှိတော့ညီးွက်တယ်ဘုရားလည်းမလို့ရှိတော့ဘူးဘာလို့ဆိုးလို့မပြရလားသူများတွေကကြားရတော့ဘို့မရဘောပါလားရောင်းရင်ဝယ်ရတယ်သူများတွေရောင်းတော့ဘုရားရောင်းကောင်းရင်ညီးွက်ပြန်တော့ငါဈေးကိုရောင်းစားရအောင်ဘယ်ရောင်းစားရောင်းစားရအောင်သူများမျက်ကောင်းကိုရကမျက်နှာကြီးကသူပုတ်လို့ဘယ်လာဝယ်ပါဦးမလားဈေးဝယ်ရဘောလို့သန်းရှင်ကိုကပြက်ပြေရုပ်ရှင်းလားရှင်းပါရဲ့ဘာလို့လဲတော့ဘာလို့ဒီဒီလေးပါလို့ဝယ်ရလို့ဘာလို့ဒီတော့ဘုံကောင်းပြီးဖြည်းချင်လားလို့မဖြည်းချင်လို့မမေးတော့မေးတော့အဲ့ဒါကျန်တဲ့ကိုပေါ်လာတော့ကိုယ်ဒီထဲရေးကြည့်ပြုံးပြုံးချင်းချင်းပြုံးပြုံးချင်းနေတာလားကျို့ဘုံဘုံဘာလို့လဲများလိုက်တယ်ဝဲမလောက်ကိုပြေးရပြေးချင်းလက်ရှိတော့မှာသူပုတ်တယ်သူသူ့လောက်ကစားတယ်ညားလားဟမ်ဒီကတော့ရေးပါလေသူဝမ်းမှသူရောမှာပါရေးလို့ဒီကတော့ရေးပါလေဘာပွားဒီတော့ဘောရမယ်ဘုရားကိုတာနာဝန်ကအလုပ်ကြီးပွားကြပါစေချမ်းသာကြပါစေကျေနော်ကျေပါပါဘုရားလို့ဒါလေးကျင့်ဖို့တပည့်တွေကပြောတာဟိတ်ဒီဘုရားဟောတာငါတတအောင်ဟောလောကမှာဘောရမယ်အဖေနဲ့တူတဲ့သားကြီးပဲဆိုလောကကြီးမဟုတ်တတ်တာအမှန်အဖေတဲ့သားနဲ့သာဓုပါပါဆရာဆက်တော်ရဲ့ဆရာပါပါဆရာပါပါသူကျေးဇူးရှင်ဘုရားဆရာတော်ကိုသာဓုဝန်ဆက်ဆောင်ပါတယ်အတတ်နဲ့ကိုပြည့်စပ်ပါတယ်ဘုရားတို့ဆရာဒါနဲ့ငါတို့အခုရရှိနေတဲ့ချိန်ချိန်တွင်းမှာဆရာတော်ကြီးလုံးလောက်ပဲလုံးမလားပုံလုံးနိုင်အောင်ပြုစားပါဘုရားမိုင်အပရှင်ကတုတ်ကြည့်ရတဲ့ဘုရားကတော့ဘုံတော့ဆုံးအောင်ကြည့်ပြီးတော့မှမချောင်းမှာဟုတ်မယ်ကွာဆိုတော့ဇာတ်နဲ့ဓာတုကတာနဲ့ပုံကပြင်ရတော့ဒီမှာဟောဖို့ကထာဝတ္ထုတွေဆိုတော့လူရဲခြားဖို့မဖြစ်နိုင်အဲ့ဒါလေးတော့ခဏပြန်ထားသုတ်တန်ဒေသနာဘိုင်းကကိုအောင်ကျိုးသားနေရှင်းလားအဲ့တော့ဖိစားတယ်အဲ့တော့ဒီကဓာတ်တွေတရားဒါပဲရှိတယ်အဲ့မှာဦးဇင်းတို့နောင်တိတွေသာသာပြုပတ်နေရှိတယ်ဘေကွာကျန်တယ်ဟုတ်မယ်လေဆရာတော်ကြီးတရားပဲပေါ့ဆရာတော်ကြီးတရားပဲလို့ဒီလိုဟောကြလို့တော့ကိုယ်ကြီးကြီးပြတာအဲ့ဒါနိုင်ရရှင်းလားဆရာတော်ကြီးကသာအောင်ကျုံမောနိုင်ပါ့မလားခြေရတယ်နော်အဲ့တော့ကျိုးစားနေရကျေးဇူးရှင်ဆရာတော်ဆရာကြီးရဲ့အာဘော်မလွတ်ဒီကနေ့ခြေရတာလေဒီလိုဒီပဲဟုတ်ပါဘူးခင်ဗျာခြေရဥစ္စာခြေရကိုပြစ်ပယ်တာကကျိုးစားနေပါဘုရားသာရမယ်ဘာသာဝင်နေတာမသာနိုင်ဘူးသာတော့ခြေရခြေရကိုဋ္ဌတာမနာလို့ဘုရားလည်းသာကိုဋ္ဌတာတော့မနာလို့ဟမ်ခြေရလည်းဒီဘက်ကိုကိုဋ္ဌမသာနေခြင်းဟုတ်လို့ကျားနားချနေတာနဲ့နောက်ရပါရှင်းလားရှင်းပါပါဘုဒ္ဓတာပွားရပါဘုဒ္ဓတာစိတ်ကရှိသေးမရှိသေးရှင်းပါပါဘုဒ္ဓတာရှိမှညီငွေချင်းရှင်းပါပါညီငွေချင်းကျင်းတဲ့လူမှာသမာဓိကြီးလိမ့်မကွာရှင်းတော့လားရှင်းပါပါကိုလိုအပ်ချက်ကိုသိမလားသူဒီတရားဝင်ကြီးကိုကျွန်တော်တက်ပြတ်သတ်သတ်နဲ့အေးနေတဲ့ဂျာနေကလည်းရအောင်လားအလားကြတာခင်ဗျားတို့အတိမတ်တို့ရလားတို့ပါခင်ဗျာအမှုရှိလားဆိုပြီးဗရဏ္ဏသတ်လားမလားရှင်းလားဒါအကျိုးရှိအောင်လုပ်လို့ခင်ဗျာရှင်းတယ်နော်အလုံးတော်မရှိမရှိရှင်းပါခင်ဗျာအတိသေးတာလေးရှင်းပါခင်ဗျာမင်းရသေးတာလေးအမှားရလေးလားရှင်းပါခင်ဗျာအမှတ်တော်မရှိကျန်တော့ဘာလို့ကြုံကြည်လာအောင်ပြောပါနဲ့ဆိုတော့ဘုရားဘုရားဘုရားတော့ဘုရားအလုပ်ဘုရားဘုရားအလုပ်ဟာအမှုရှိအောင်လုပ်ရမယ်။ဘုရားဘာဖြစ်ပြီးရောဖြစ်ရအောင်ဘုရားရှင်းလားရှင်းပါပြီ။ဒီတော့သူ့ကိုလည်းအာဘုန်းကြီးတို့ဘယ်လိုတရားဝဲအရင်နှစ်၃နှစ်လောက်ဆိုတော့လွတ်သွားတယ်။မနေ့ကမှပြန်ပြီးပြေးတော့
ပေးတာငါရတယ်တရားကိုဆက်ဆက်ကြွကြွနဲ့လုံးလုံးချင်းချင်းနားနေကြမှန်းပြီးတော့နောက်ဘက်တစ်ဘက်ကိုဖြတ်ပြီးတော့လေးရသုံးပေးအားလုံးသိပြီအဲ့တော့အကျိုးရှိအောင်ရွတ်ဆောင်နိုင်ဖို့လိုရင်နောက်ဘက်ရတော့နောက်ဘက်လူတွေရအဲ့ဒီရေးကုန်လာမှဒီမှာနေတဲ့လူတွေကိုဆိုတော့ဟိုဟာနဲ့တာဘုရားယူဆတယ်ကျင်းလားဒါပဲမသိသေးတဲ့လူပြောရတာတန်ဖိုးရှိတယ်သိရမလားဘာလို့လဲပါပါဗျာကျေနော်ကျေပါပါဗျာဘုရားဦးဇင်းကလည်းပြောတဲ့စကားလုံးကိုတဲ့ရောက်လားသိရောက်လားဖြစ်အောင်သမန်ကဆန်ကပြောတာလားအသေးချာပြောပေးတယ်မေတ္တာလည်းပွားတယ်မပွားဘူးအပြင်းပွားနေပါသိကြားမှာကရုဏာလည်းဟုတ်ကဲ့မေတ္တာကိုတွေးရင်ဖြစ်ဖြစ်ဒီမေတ္တာလည်းဘုရားလုံးရောက်ပါစေဆိုတဲ့ကရုဏာသာမေကောင်းမဖြစ်နေတယ်ကျွတ်ဆရာဘုရားကိုတဲ့နာရဖို့ကိုတဲ့အကောင်းအောင်ရှိသွားတယ်ဩကျန်တော့ပါလေချမ်းသာကြပါစေဒီတဲ့ဒီတို့တဲ့ဒီဘောဥစ္စာတို့တဲ့နိုင်ရပါအာဒီအကင်းရပါလေဆရာဘုရားကိုဘယ်လိုလုပ်လို့ချမ်းသာချမ်းသာအဲ့ဒါကိုလည်းဆက်ချမ်းသာတာကိုကိုကဝမ်းမြောက်ရတယ်ကျေနပ်တယ်ရှင်းရတယ်နောက်ကပါလေဥပိ္ပခာဆိုတာကကိုယ့်ရဲ့ဆင်းရဲမြင်နိုင်တဲ့အကုန်လုံးကျိုးတော့မကျေနိုင်ဘူးဘုရားတော့ခံနိုင်တယ်ဘုရားလည်းပဲဘုသူမြင်လာလို့စိတ်ကြီးရတာဟာဘုရားကဘာလို့လဲသာသာဘာလဲလူတွေကမကြနေတာပါငါတော့လူရောယူအပေါ်ကြီးအုပ်ပေးတာလားဆိုတော့ဟုတ်တော့တော့နောက်ပေးရမှာမရှိဘူး။နောက်လူလာတော့စောကြီးပဲဖြစ်သွား။ဟမ်။အဲ့ဒါသိသိရဲ့ဒီရက်သလားရှုံး။ရှုံးပါဗျာ။ဘုရားဖြစ်သေးလား။ဖြစ်ပါ။အဲ့တော့အဲ့ဒီမနိုင်ဝင်နေကြဘုရားအဖို့ပြီဆိုတာနဲ့ကိုလုံးချင်တာလေးခြေထားမတင်နဲ့ဥပဒေဆက်တာ။အကြောင်းနဲ့ရှုံးပါ။အကြောင်းကောင်းပါ။ရှုံးပါဗျာ။ကျောင်းကောင်းကြီးရှုံးပါ။မတော်ရဘုရားတော်မှာကြေလို့ညာပါဗျာအဲ့ဒါကိုဝိခာပြုတန်နာကိုပြောပါအဲ့ဒါတဲ့တဲ့ခါညာပါဗျာဘလို့ညာပါဗျာမင်းညာမဲဝါလေးညာတို့လို့လဲဝါမဲဝါတာညာတို့လို့လဲညာပါဗျာကျုံလာတဲ့အာယောမှာဝါတာဝါနဲ့မဖြစ်စေတဲ့ဥပိ္ခာဘာဝနာဥပိ္ခာဆိုတော့ဘာလို့လို့လဲကြလားအဲ့ဒါတော့ကိုယ်မှာရှင်းလားသမဏေကပဲသာကြတယ်ဒါကြီးတရားဝင်လာတော့ဟိုးမြစ်ချင်းကကျုံးပေါ်ဟာတဲ့ဘုန်းကြီးရင်းချာအောင်သားလေးကကျောင်းရောမဘုန်းရောက်ဖို့ရှိဘူးတဲ့ဘုန်းကြီးကအဲ့လိုသာသနာမဆွမ်းနာတဲ့နေရာလာပြင်ချက်ချင်းလိုက်တယ်ဆိုလို့ရွရအားကိုးပြရတာအဲ့ဒီအကူရဲမှာနိုင်ရလို့လည်းပြဿနာဖြစ်နေတယ်။နားလည်းပြေးကြရဲမရှိဘူး။ဘာကြီးရေးရေးဒီနေ့နေ့တော့ရဲမရှိဘူး။နောက်နေ့2008ပုံပါလို့2008အတွက်ကိုစဉ်းစားလို့ရှိသေးတယ်။ဘုန်းကြီးလည်းဘုန်းကြီးကအရာကိုလည်းပြောလာလို့ဒီလိုလိုပြရတာတော်တော်ခေါင်းပေါ်ပါလေ။ညာလည်းကိုယ်လည်း BCD တော့မကြည့်နိုင်ပါဘူးလေ။ဆက်ဆက်သွေးလိုက်တယ်နားရတာ။အပန်တော်ကြပြီနာကျင်လို့ယူလို့လာခဲ့ပုတ်ပါပြီလိုက်ချင်ပါလေတို့ပဲမဲ့ဒီဂရိခံလေးကလည်းဖြစ်လို့ရပါလားတစ်ဖက်ပြည်ပြီးတစ်ဖက်သွားတယ်ဆိုတော့အစင်းပြေမလားဟဲ့တော့အဲ့ဒါလေးလည်းရှိသေးတယ်ဆိုပြီးတော့တော်တော်စိတ်ထဲမှာစိတ်မကောင်းဖြစ်နောက်မှရောင်းတော့ဝါရတော့ပဲဩဥပိ္ပခာဟမ်စိတ်မကောင်းဆိုတော့သောကပြဝါရဝင်လာလို့သောကပြဝါရဝင်လာရင်မေတ္တာလည်းပြောက်သွားပြီဘုရုဏာလည်းဥပိ္ပခာလည်းမုရိဒာလည်းပြောက်သွားတဲ့သမာဓိတည်ဟုတ်လားသမာဓိပတိချောင်းမှရှိတယ်အေးအကြောင်းကျိုးပဲကွာလို့ညီညွတ်ရေဆုံးရသေးတာပေါ့ရှင်းလားဆိုတော့ညာစင်းလာကြည့်ဥပိ္ပခာလာလေအတုံးလို့အပ်မလို့ပါဘွားတဲ့မဘွားတဲ့စေတန်းတော့အဲ့ဘုရားရှင်ကိုယ်တော်မကြီးကအဖို့ပြောနေတာဘုရားရှင်ကမလို့ဝဲနဲ့ခိုင်းနေတာခုဘုသူပြောနေတာမ
နော်ဘယ်နှစ်သားဒီနေ့ကခုနှစ်နှစ်သားပဲလို့ပြောကရှင်းလားခုကလေးဘယ်နှစ်ရောက်ပြီကြည့်ကြည့်အချိန်ပြီးအောင်ရှင်းလားမိသားလေးပွားရမယ်ယုံဒီပုံမှာတန်းနဲ့ဟာတာယာဆရာတွေ့လို့လေတာယာနဲ့ကျောင်းလေတို့ပါဘုရားကြည့်ပြီးရတာယာဆရာမရှိတော့ဘူးတာယာဆရာတွေ့လို့လေစိတ်မစိတ်နဲ့ဝမ်းမနေနဲ့ကြည့်ပြီးရတာယာမကိုမြင်သာမြင်ဘူးဘုရားအဲ့ဒီဥပိ္ပကဘာဝနာနဲ့ဘွားနဲ့ဘွားနဲ့